မြန်မာနိုင်ငံသူနိုင်ငံသားပေါင်းပယံတဲ့အသေးသေးကကင်းဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမော။ဒီနေ့မေနေ့ရက်ကြာသပတေးနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ဂျာကလာတည်သနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းကင်းနီပြည်နယ်အတွင်းမြေမြုပ်မိုင်းများနဲ့မပောက်ကွဲသေးတဲ့စစ်သုံးအကျဉ်းချံပစ္စည်းများအန္တရာယ်ကြီးမားနေစေဖြစ်လို့လိုက်နာရမယ့်သတိပေးချက် IEC ကထုတ်ပြန်လိုက်တဲ့တဲ့။စကိုင်းရွှေဘုံမြို့နယ်တီလုံးရွာကအကြမ်းဖက်စစ်တပ်အထိုင်ကင်းကို PDF တွေတိုက်ခိုက်ရာပြည်သူ15ဦးသေတဲ့တဲ့။အကြမ်းဖက်စစ်ကောင်စီရဲ့ရန်ချောင်ရွှေပြူအကျဉ်းဦးစီးလက်ထောက်ညွှန်ကြားရေးမှုကိုစစ်ရေးပြစ်မှတ်အဖြစ်နဲ့တုတ်တင်ရှင်းလင်းလိုက်တဲ့တဲ့။ရမပင်မြို့နယ်ကစစ်ဘေးရှောင်ပြည်သူတထောင်ကျော်ကိုအညာပြတိုင်းထောင်လေးများအဖွဲ့ကတပ်စာလှူဒန်းခဲ့တဲ့တဲ့နဲ့ဒီနေ့တွင်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးစနားပြလူထုသပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာတည်သနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းပါ။အမျိုးသားညွရေးအစိုးရဂျာကာလာတည်သနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး18မြန်ဆောင်2024ကိုမေ1ရက်မွန်းလွဲတနင်္လာမှပြုလုပ်ခဲ့ကြပါရယ်။အစည်းအဝေးမှာဂျာကာလာတည်သနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟုကော်မတီအဖွဲ့ဝင်အလုသမာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆက်လက်ပြီးဝန်ကြီးဌာနတွေကလုပ်ငန်းလမ်းညွှန်ချက်များကိုရှင်းလင်းပြောကြားခဲ့ကြပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြတ်ခက်ခဲများနဲ့ပတ်သက်တဲ့သိရှိလိုရာများကိုမေးမြန်းခဲ့ကာဝန်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့ပြည်ထောင်စုဝန်ကြီးနိုင်သူဝနာမှဦးဆောင်ကအမြဲတမ်းအတွင်းဝင်များတုတဲ့အတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူ့အမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ထမံတင်ဆက်ပေးမယ့်သတင်းကတော့ဂင်းနီပြည်နယ်အတွင်းမြေမြုပ်မိုင်းများနဲ့မပောက်ကွဲသေးတဲ့စစ်သုံးအကျဉ်းချံပစ္စည်းများအန္တရာယ်ကြီးမားနေစေဖြစ်လို့လိုက်နာရမယ့်သတိပေးချက် IEC ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဂင်းနီပြည်နယ်အတွင်းဖြစ်ပွားနေတဲ့စစ်ရေးကာလတခြားမြေမြုပ်မိုင်းများနဲ့မပောက်ကွဲသေးတဲ့စစ်သုံးအကျဉ်းချံပစ္စည်းများအန္တရာယ်ကြီးမားနေစေဖြစ်လို့လိုက်နာရမယ့်သတိပေးချက်တွေကိုဂင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကမနေ့ကထုတ်ပြန်လိုက်ပါတယ်။ကင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီအနေနဲ့ဒေါ်လာရေးတပ်ပေါင်းစုံနဲ့ပူးပေါင်းပြီးမြေမြုပ်မိုင်းရှင်းလင်းရေးကိုလှုပ်ဆောင်နေပေမဲ့အကြမ်းဖက်စစ်တပ်ကထောင်ထားခဲ့တဲ့မြေမြုပ်မိုင်းတွေကြောင့်အယက်သားထိခိုက်သေဆုံးမှုတွေတိုးပွားနေတယ်လို့ဆိုပါရယ်။ဒါကြောင့်ကရင်ပြည်နယ်အတွင်းမြေမြုပ်မိုင်းတွေနဲ့အခြားမပောက်ကွဲသေးတဲ့စစ်သုံးပစ္စည်းအကျဉ်းချံတွေဆက်ရှိတာကြောင့်သက်ဆိုင်ရာမြို့နယ်ကျေးရွာအုပ်စုအုပ်ချုပ်ရေးအဖွဲ့တွေနဲ့ဒေါ်လာရေးတပ်ပေါင်းစုံကတာဝန်ရှိသူတွေရဲ့အတည်ပြုချက်တစုံတရာမရရှိဘဲပြန်လည်နေထိုင်ခြင်းမပြုကြဖို့ဆိုတာနဲ့ပြန်လည်အခြေနေထိုင်ခွင့်ရှိတဲ့အချို့သောရက်ွက်ကျေးရွာတွေရဲ့တတ်မှတ်ထားတဲ့နေရာတွေမှသာနေထိုင်သွားကြဖို့ကန့်တန့်ထားတဲ့နေရာတွေကိုသွားလာခြင်းလုံးဝမပြုလုပ်ကြဖို့သတိပေးလမ်းညွှန်ချက်တွေထုတ်ပြန်ထားပါတယ်။ဂင်းနီပြည်နယ်ဂျာကာလာအုပ်ချုပ်ရေးကောင်စီကထုတ်ပြန်တဲ့လမ်းညွှန်ချက်များကိုပြည်သူများအနေနဲ့လိုက်နာကြဖို့လည်းတိုက်တွန်းထားပါတယ်။ဆက်လက်ပြီးတော့စကိုင်းရွှေဘုံမြို့နယ်တီလုံးရွာကအကြမ်းဖက်စစ်တပ်အထိုင်ကင်းကို PDF တွေတိုက်ခတ်ရာပြည်သူ15ဦးသေတဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်တီလုံးရွာကအကြမ်းဖက်စစ်အုပ်စုအထိုင်ကင်းကိုဝင်ရောက်တိုက်ခတ်ခဲ့ရာပြည်သူ15ဦးပြင်းထန်ဒဏ်ရာရခဲ့ပြီးသေဆုံးသွားတယ်လို့ရွှေဘုံအာမတ်မြို့ပြပြောက်ကြားတပ်ဖွဲ့ကမနေ့ကတရင်ထုတ်ပြန်ထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေမေတ္တရဲ့မနက်9နာရီမှာတီလုံးရွာကအာနာသိန်းစစ်အုပ်စုအထိုင်ကင်းကိုဝင်ရောက်တိုက်ခတ်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကိုပန်းရံဇီကုံဇီဖြူကုံရွာလို့ရှိပြည်သူစစ်တွေကတက်ကူလာရောက်ခဲ့တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ရွှေဘိုအာမတ်မြို့ပြပျောက်ကြားတပ်ဖွဲ့ကဆိုပါရယ်တိုက်ခိုက်မှုဖြစ်စဉ်မှာအကြမ်းဖက်စစ်အုပ်စုဘက်ကပြည်သူစစ်ခုနှစ်ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့ပြီးစေကူတနေစဉ်9ဦးကသေဆုံးခဲ့တယ်ဆိုရတဲ့ပန်းရံရွာနဲ့လက်ချင်းရွာဇက်ကြားမှာမိသကြိုခဲ့တယ်လို့ရွှေဘိုအာမတ်မြို့ပြပျောက်ကြားတပ်ဖွဲ့ကဆိုပါရယ်ဒီစစ်စင်ရေးကိုရွှေဘိုခရိုကိုဒါရွှေဘိုမြို့နယ်ပြည်သူလုံခြုံရေးတပ်ဖွဲ့ဒနာနှင့်ဘိုးသူရင်ဘာကာဖတောင်းစစ်တေအဖွဲ့ SPFA ရွှေဘိုဖက်ဒရယ်အာမီ I Force I HG Fighters LPDF ရွှေဘိုသားပြည်သူကာကွယ်ရေးအဖွဲ့စွန့်
ရဲရွှေဘိုဒေသကာကွယ်ရေးအဖွဲ့မဟုရရွှေဘိုသားအဖွဲ့ရွှေဘိုအာမန်မျိုးပြပြောက်ကြားမဟာမိတ်ဖြစ်သောရှင်းရှင်းပြည်သူကာကွယ်ရေးတပ်ဖွဲ့ဘိုလင်းရောင်ပြည်သူကာကွယ်ရေးအဖွဲ့ဇာမဏိတောင်တပည့်ရတနနှစ်တပ်ပေါင်းစုညီအကိုတွေကဆောင်ရွက်ခဲ့တာလို့သိရပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့အကြံဖတ်စစ်ကောင်စီရဲ့ရမ်းချောင်ရွှေဖြူအချင်းဦးစီလက်ထောက်ညွှန်ကြားရေးမှုကိုစစ်ရေးပြတ်မှတ်ဖြစ်နေတုတ်တင်ရှင်းလင်းလိုက်တဲ့သတင်းမှမွေပြင်းတဲ့ကြိုက်ထုံမျိုးနယ်ကအကြံဖတ်စစ်ကောင်စီရဲ့မရမ်းချောင်ရွှေဖြူအချင်းဦးစီလက်ထောက်ညွှန်ကြားရေးမှုစင်းအောင်ခအဝင်းအောင်စစ်မှုထမ်းဟောင်းဗိုလ်ကြီးဆိုသူကိုကြိုက်ထုံတော်လိုင်းရင်အားစု KRF နဲ့ကြိုက်ထုံပကပပူပေါင်းအဖွဲ့ကစစ်ရေးပြတ်မှတ်အဖြစ်သတ်မှတ်ပြီးတုတ်တင်ရှင်းလင်းလိုက်တဲ့လို့ကြိုက်ထုံ Revolution Force KRF ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်အကြံဖတ်စစ်တပ်ရဲ့အချင်းဦးစီးဌာနကလက်ထောက်ညှို့မှုကိုမွန်ပြည်နယ်ပြည်လင်းမြို့နယ်ရကန်းတယ်မှကြေးရွာအတွင်းမရငယ်နေအိမ်ရှိမှပြီးခဲ့တဲ့ဧပြီ29ရက်မနက်7:17မိနစ်မှာပြစ်ခတ်ရှင်းလင်းခဲ့ရာနေရာမှာပဲပွဲချင်းပြီးတည်ဆုံခဲ့တယ်လို့အသိပေးထားပါတယ်။အဲ့ဒီဦးစင်းအောင်ကစစ်မှုထမ်းဟောင်းဗိုလ်ကြီးတဦးဖြစ်ပြီးလက်နက်လဲကင်ဆောင်ထားကတော်လှန်ရေးအဖွဲ့ရဲ့သတင်းတွေကိုကိုရိုင်းစုံစမ်းစစ်တပ်နဲ့ရဲကိုသတင်းပေးတော့တော်လိုင်းရေးလုပ်ငန်းတွေကိုနှောက်ယှက်တာတွေကျူးလွန်လို့ပြစ်ခတ်ရှင်းလင်းရတာဖြစ်ပြီးသူစီကတပ်သေးခံပစ္စတိုတလက်နဲ့ဝန်ထမ်းကပ်ကိုတင်စီရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါတိုက်ခိုက်မှုအတွင်ပြည်သူပူပေါင်းအဖွဲ့တွေအထိခိုက်မရှိစုခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ KRF ကတော့ဆက်အာနာရှင်စနစ်ကျဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုအသက်ပေးကာကွယ်စောင့်ရှောက်သွားမယ်ဆိုတာကတိပြုတယ်လို့ဆိုပါတယ်။Revolution Force KRF ကပြည်သူလူထုအပေါ်တဆုံတရာထိခိုက်နစ်နာပျက်စီးဆုံးရှုံးစေမဲ့ဖောက်ခွဲပစ်ခတ်မှုတွေကိုပြုလုပ်တာမျိုးလုံးဝမရှိပါကြောင်းနဲ့အဖွဲ့ရဲ့စည်ရေးပြစ်မှတ်ထားတိုက်ခိုက်တာတွေကိုပြည်သူထံကိုအစီရင်ခံတင်ပြသွားမယ်လို့ထုတ်ပြန်ချက်မှာအသိပေးဖော်ပြထားပါတယ်ထမှန်ပြီးတော့တင်ဆက်ပေးသွားမှာကတော့ရမပင်မြို့နယ်ကစစ်ဘေးရှောင်ပြည်သူတထောင်ကျော်ကိုအညာပြစ်တိုင်းထောင်လေးများအဖွဲ့ကဒတ်စာလှူဒန်းခဲ့တဲ့တွင်မောင်းစကားတိုင်းရမပင်မြို့နယ်မှာရှိတဲ့စစ်ဘေးရှောင်ပြည်သူဦးရေတထောင်ကျော်အတွက်ဒတ်စာထုတ်တွေကိုမေ2ရက်နေ့မှာအညာပြစ်တိုင်းထောင်လေးများအဖွဲ့ကလှူဒန်းခဲ့တယ်လို့သိရပါတယ်ရမပင်မြို့နယ်စစ်ဆောင်စကန်၄နေရာကစစ်ဆောင်ပြည်သူ1099ဦးကိုဒတ်စာ3ထုံနှုံးနဲ့3298ထုံလှူဒန်းခဲ့တယ်လို့သိရပါတယ်ချွေးထွက်များပြီးအဘူတန်ခန်းစားနေရတဲ့ဆစ်ဆောင်ပြည်သူတွေကိုရေတပ်ပြေးဝစေဖို့ရည်ရွယ်လှူဒန်းခဲ့တာဖြစ်ပြီးဆစ်ဆောင်စခန်းတွေမှာဖျားနေသူတွေလည်းရှိနေတယ်လို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစစ်တင်ဆက်ပေးသွားပါမယ်။စကန်တိုင်းရမပင်မြို့နယ်ရဲ့အောင်လန်လွှင့်မြေရွှေရည်ကြီးတပိတ်စစ်ချောင်းကလည်းအကြံဖတ်စစ်တပ်ကြားရှုံရင်းဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေရွှေရည်ကြီးတပိတ်စစ်ချောင်းဆိုတဲ့စာသားကိုကန်ဆောင်ကအကြံဖတ်စစ်အာဏာရှင်အမြင့်ပြတ်ချင်းမုံရည်ချီတက်ဆန္ဒပြခဲ့ကြပါရယ်။ရမပင်မြို့နယ်မှာအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ချောင်းနဲ့ရမပင်စလင်းကြီးရွာပေါင်းစုံတပိတ်စစ်ချောင်းတို့ပူးပေါင်းပြီးအကြံဖတ်စစ်တပ်ကြားရှုံရင်းဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွှင့်မြေတောင်းသွင်းနေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါရယ်။မြမပင်မျိုးနဲ့မြောက်ချမ်းကျေးရွာတွေရဲ့လူထုတပိတ်ကအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကန်ဆောင်ပြီးအကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြပါရယ်။ဆနာပြတော်လှန်ပြည်သူတွေဟာနေမြေမငြိမ်သက်မှုတွေကြားရကနေအကြံဖက်စစ်တပ်ကြားရှုံရေးဆနာပြတပိတ်ကိုနေစဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့မေ2ရက်နေ့သတင်းတွေနဲ့လူထုဆနာပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါ။ကျေးဇူးတင်ပါတယ်ရှင်။